ရရှင်ရဲ့ကြည်လို့ကိုသူပဲကြည်မှာပါအေးကျွန်တော်တို့တွေตายတော့တိတိဘုရားရဲ့ဂယုဏတော်နဲ့အတူတူနိုးထားတော့အခွင့်နဲ့ရရှိပြီးတော့ဘုရားသခင်ရွေးကောက်တဲ့အသင်းတော်ရဲ့နည်းနည်းဝိပုခြင်းအချိန်ခါမှာစိတ်သဘောတူညီစွာနဲ့ခံတော်ပါသူတို့ကိုချိတ်ကပ်ရတဲ့အခွင့်ကိုပေးတယ်ဒီပြကျွန်တော်တို့ဘုရားရဲ့ကျေးဇူးတော်ကိုချီးမွမ်းစရာရှိသလိုအသင်းသူအသင်းသားတွေယုံကြည်သူတွေဝိညာဉ်ရေးဟာတိဆောက်ဖို့ရန်အတွက်စီစဉ်ပေးတဲ့အသင်းတော်ကိုလည်းကျေးဇူးတင်စွာတောင်းရှိပါတယ်။အဲဒါကြောင့်မလို့ဒီနေ့ကျွန်တော်ပေါ်ပြမယ့်နှုတ်ကပတ်တော်အတွက်ရှေးဦးစွာဘုရားခင်ရဲ့ထံတော်ပါကိုသူတို့ကဆုတောင်းဆက်ကပ်ကြပါစို့။အသက်ရှင်ပြီးကောင်းမြတ်တော်မူသောချစ်ချင်းမြတ်တော်ရှင်ဘာမျက်စွာသောဘုရားခင်ကိုလိုရှင်ဘုရားပေးသောအသက်တာ၌ကျွန်တော်တို့မှာတို့ဒီကိုတော်ကိုအတူတကွပြည့်ဝကိုးွယ်လျက်ရှိပါ၏။ကိုတော်ဤနှုတ်ကပတ်တော်ကိုလည်းကိုလိုရှင်ဘုရားဤလက်ဝဲသူဆက်ကပ်အံ့နာပါ၏။ကိုယ်တော်ရှင်ဘုရားစေလွတ်တော်မူသောတန်ရှင်သောဝိညာဉ်တော်ဘုရားအစမှဆုံးတန်အောင်လမ်းပြပို့ဆောင်တော်မူပါမိကြောင်းကယ်တင်ပိုင်ရှင်သခင်ယေရှုဘုရား၏မြတ်သောနာမကိုအပြည့်ပြုလျက်အလုံးယိုကျိုးစွာဖြင့်ဆုတောင်းဆက်ကပ်အတနာခံအပ်ပါ၏ဘုရားဆောဘုရားအာမင်ဒီနေ့တော့ချစ်တော်ဓမ္မမိတ်ဆွေများကိုအကြောက်တရားနဲ့ခရစ်ယာန်အသက်တာဆိုတဲ့ကောင်းစဉ်လေးနဲ့ဒီနေ့အချိန်ခါမှာခွန်အားပေးဝေမျှလိုပါလေဒီနေ့ကျွန်တော်တို့လူသားတွေရဲ့အသက်တာကိုပြန်လဲဆန်းစစ်ကြည့်မယ်ဆိုလို့ရှိရင်အကြောက်တရားတွေလွှမ်းမှုနေကြပါနေတတ်ကြပါအဲကျွန်တော်တို့အားလုံးဒီနေ့ရင်ဆိုင်ကြုံတွေ့နေရတဲ့ COVID-19 ကပ်ရောဂါအဲ့ဒီကပ်ရောဂါကနေပြီးတော့ရိုက်ခိုက်လာတဲ့စီးပွားရေးအခြေအနေနိုင်ငံရေးအခြေအနေလူမှုရေးအခြေအနေအဆရှိတဲ့ဖြစ်ကျွန်တော်တို့အားလုံးစိုးရိမ်ထိတ်လန့်စွာဖြစ်နေ့တိုင်းကျွန်တော်တို့ကျော်လွားဖြတ်တန်းနေရအသွေးသားရှိသောလူဗီဇအပြည့်ရှိသောလူဖြစ်တဲ့အတွက်ကျွန်တော်ကြောက်ကြပါသို့တော်လည်းပဲလူသားအလုံးဒီအကြောက်တရားကိုရင်ဆိုင်ကြုံတွေ့ရလို့ကြောက်တော်လည်းပဲကျွန်တော်တို့အလုံးဒီအလုံးစုံတို့ကိုဖန်ဆင်းပိုင်သတော်မူသောဘုရားသခင်တွင်နှုတ်ထားတဲ့ဘုရားရဲ့သားသမီးတွေဖြစ်ပါလေကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့တတိရှိရှိနဲ့နေ့တူကကျော်လွားဖြတ်တန်းရမှာဖြစ်ပါတချို့လူတွေကတော့လေးမြန်စီးရမှာကိုကြောက်တချို့ကတော့မော်တော်ကားစီးရမှာကိုကြောက်တချို့ကယောဂါရမှာကိုကြောက်တို့တော့လည်းပဲအဲ့ဒီကြောက်ချင်းဒီမပြည့်စုံပါဘူးတကယ်တမ်းကျွန်တော်တို့ပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်တော့ယောဂါရမှာကိုဘာလို့ကြောက်တာလဲအသက်ဆုံးရှုံးမှာမလို့ကြောက်တာဖြစ်ပါတယ်လေးမြန်ကြီးနဲ့ဝေဟင်ကြီးကိုသွားတဲ့အခါဘာလို့ကြောက်တာလဲမတော်တဆများလေးရင်ပြက်ကြတယ်အသက်ဆုံးရှုံးရမှာကြောက်မော်တော်ကားနဲ့ခီးသွားတဲ့အခါအချို့လူတွေကြောက်တတ်ကြပါမော်တော်ကားနဲ့ခရီးသွားတာကိုကြောက်ချင်းမဟုတ်ပါဘူးမော်တော်ကားနဲ့ခရီးသွားရင်မျက်မျောလင်းမဲ့ accident ဖြစ်ပြီးအသက်ဆုံးရှုံးသွားမှာကိုကြောက်ပါအဲ့တော့လူတွေအားလုံးရဲ့တူညီတဲ့အချက်ကဘာလဲဆိုတော့မိမိတို့ရဲ့အသက်ကိုမိမိတို့နှမျောတယ်တေခြင်းတရားကိုကြောက်သို့တော်လည်းပဲကျွန်တော်တို့ကအသွေးတွန်းလောင်းပြီးတော့ခမည်းတော်ရဲ့မဟာသနာခြင်းဂယုဏနဲ့ဆက်ဆိုင်တဲ့လက်ဝါးကားတော်တရားမှာမိမိကိုယ်ကိုမိမိရစ်ကောင်ဖြစ်ပူဇော်ပြီးတော့အသွေးသွန်းလောင်းပြီးတော့ကျွန်တော်တို့ကိုရွေးနှုတ်ခဲ့တဲ့သခင်ယေရှုဘုရားကတော့တွင်တင်ဆုံးမခဲ့ပါဘူး။အဲ့ဒီတွင်တင်ဆုံးမှုများကိုတော့မေရှိယရဲ့တွင်တင်ခြင်းများလို့ကျွန်တော်တို့ကျမ်းတပ်ပုဂ္ဂိုလ်များကောင်းခြင်းတက်လို့ရှိပါတယ်။ရှင်ယောဟန်ခရစ်ဝင်ခန်းကြီး7အငယ်23ကနေပြီးတော့26တိကြည့်ရတဲ့အခါမှာသခင်ယေရှုကပထမဦးဆုံး23မှာဘာကိုပေါ်ပြလဲဆိုယေရှုကလည်းလူသားဒီဘုံဝင်ရတော့အချိန်ရောက်လာပြီ။ကြာခင်သူလဝါကားတိုင်ပေါ်မှာအသက်တော်ကိုစွန့်ပြီးတော့အသွေးတော်ကိုတွန်းလာတော့အဲ့ဒီအချိန်ဟာနိကလာပြီဖြစ်တဲ့အတွက်သူ့ရဲ့တပည့်တော်တွေသူ့နောက်ကိုလိုက်တဲ့လူတွေကသူကဘာလို့တွန်းတယ်လဲဆိုတော့အငယ်24မှာငါမှန်ကန်ဆိုဒီကမြေ၌ကြာသောစဘာစီဒီမပြက်လေတခုဒီနေပြက်လင်မှုကများစွာသောအသီးကိုပြီးတတ်ပြီ။ဖျားဧကံအမှန်ဖြစ်ပါလေရဲ့နဲ့အရာခက်သိဟူဖန်ဆင်းတဲ့ဘုရားဖြစ်ပါလေရဲ့နဲ့ဤလောကကြီးကိုကြွလာပြီးတော့လူစားတိကိုခံယူပြီးတော့သူ့ကိုယ်သူစပါးစင်းနဲ့နှိုင်းပြီးတော့အင်မတန်မှသဘောတရားကျယ်ပြန့်တဲ့တုံ့ပြန်ချက်ကိုသူတုံ့ပြန်ခဲ့ပါတယ်။ဤ၌ကြာသောစပါးစင်းဒီမပြတ်လေတခုတည်းနေပြီ။သခင်ယေရှုဘုရားအသက်တော်ကိုဆွန့်လွှတ်ရမယ်။အသွေးတော်ကိုတွန်းလွှတ်ရမယ်။ဘီဇာအပြစ်ကြောင့်အပြစ်တရားမှာတည်နေတဲ့လူတွေလွတ်မြောက်ဖို့သူဒီတေခြင်းတရားကိုရင်ဆိုင်ရ
အတခံခြင်းမဟုတ်ပါဘူးအသက်တော်ကိုဆွန့်လွှတ်ခြင်းဖြစ်ပါတယ်ဘေးဆက်ခြင်းဖြစ်ပါတယ်လူတွေအပြစ်ကလွတ်ဖို့ရန်အတွက်ဤခီးလန်းကိုခမီးတော်ရဲ့အကြံစီထဲမှာကြည်ကြည်နက်နက်နဲ့အလိုတော်ဝန်ခံပြီးတော့ရှောက်လန်းခဲ့တဲ့သခင်ယေရှုဖြစ်ပါအဲဒီလိုပြတ်ပြရမှာတဲ့ညာစွာသောအပြစ်ကိုပြတ်တယ်သခင်ယေရှုဖရာရဲ့အသေးခံခြင်းသခင်ယေရှုဖရာရဲ့မိမိကိုယ်ကိုမိမိပူဇော်ခြင်းအသွ
ကျွန်တော်တို့နားလေတရှိရမယ်ဆက်လက်ပြီးတော့အခင်ယေရှုဘုရားအငယ်23မှာဘာလို့လေးလေးနက်နက်တုံတင်တယ်လဲဆိုလို့ရှိရင်မိမိအသက်ကိုနှမျောသောသူတွေအသက်ဆုံးရှုံးနေပြီးဤလောကနိုင်မိမိအသက်ကိုမုန်းသောသူဟုကခြံဝရအသက်ကိုစောက်ရှောက်နေပြီကျွန်တော်တို့နဲ့ဆိုင်စွာစဉ်းစားမှာဖြစ်ပါတယ်လောကမှာခိတ္တခဏနေရာတဲ့အခါလက်တွေ့ကြကြတွတ်ချဲပြီးပေါ်ပြရမယ်ဆိုလို့ရှိရင် 90เนี่ยเตยาตะบัดเลยจาได้มาดูดิอีโลกะดีก็ทั่วไปตัวโลกะเตชีดิโลกุฏฐิอะเตชีโลกุฏฐิอะเตดิจํานวนทาวระอะเตเอดิทาวระอะเตกูยาปูยันด้วยทะคินเยชูพะยาดิจํานวนรู้กูตะวากะไกลคีกูช่องล้ําเปียวอะต้วยต้นล้นเนี่ยจํานวนรู้กูยวยตอกแกตู้กูยงจีเยด้วยจํานวนรู้อาลองพะยาเยตาเปียได้ปะยาชิแกทะคินเยชูพะยาก็โลกะอะเตกู နှမျောသောသူသည်တဲ့အသက်ဆုံးရှုံးလိုက်အဲ့ဒီဆုံးရှုံးမဲ့အသက်ကထာဝရအသက်ကိုပြောခြင်းဖြစ်ပါဤလောကကနိုင်မိမိအသက်ကိုမုန်းသောသူကထာဝရအသက်ကိုစောက်ရှောက်လက်နေခံယူရန်ခက်တဲ့တုံသင်ချက်ဖြစ်ပါဤလောကမှာမိမိအသက်ကိုမုန်းသောသူဒီနေ့ကျွန်တော်တို့အားလုံးကိုယ့်အသက်ကိုကိုချစ်လို့အကြောက်တရားရဲ့လွှမ်းမိုးခြင်းကိုကျွန်တော်ခံရတယ်အသက်ရှိအောင်လို့ကျမ်းမာရေးနဲ့ညီညွတ်အောင်လေး ဒါလက်တွေ့ကြတဲ့ဘဝဖြစ်တဲ့အတွက်ကျွန်တော်လက်မခံနိုင်တာအကြောင်းရှိဘူးတိုးတော်လည်းပဲအဲ့ဒီထက်နဲ့နဲ့ထာဝရရှင်သန်ခြင်းနဲ့ဆက်ဆိုင်တဲ့ထာဝရအသက်ကိုရဖို့အတွက်ကိုတော့ကျွန်တော်တို့ကသခင်ယေရှုဘုရားကိုနှုတ်နဲ့ဝေခံပြီးတော့ရှင်နေလုံးနဲ့အပြည့်ဝယုံကြည်ရမှာဖြစ်ပါဒီလမ်းတလမ်းမရှိပါဒီဘဲကိုခရစ်တော်ကိုအမိပြုခြင်းအဖြစ်ကလည်းကျွန်တော်တို့ထာဝရအသက်ကိုရလောကအသ
ကျွန်တော်တို့အားလုံးသခင်ယေရှုဖခင်ရဲ့အုပ်ဆိုးခြင်းကိုခံယူပြီးတော့သမီးတော်ဖခင်ချိမြောက်မယ်ချိမြောက်ခြင်းကိုမျှော်လင့်တန်းတားပြီးတော့လောကအသက်ကိုလေးလေးနက်နက်စဉ်းစားဆင်ခြင်ပြီးတော့သခင်ယေရှုတုံ့တင်ဆုံးမတဲ့အတိုင်းပဲလောကအသက်ကိုနှိမ်မျောပဲနေ
ชาวราชแต่กูมีเรื่องต้องรับอยู่ที่เยซูชอบกันเลยแล้วเนาะชอบเจ็บตามมาตาเลยเจ้าหนูดีที่เยซูเนี่ยจะลงตัวอะไรสิ่งเกิดขึ้นมีรอดีเลยที่เยซูเนี่ยจะลงตัวอะไรสิ่งอะไรสักหนูรู้อารมณ์ดีเลยเปล่าพยายามที่เนี่ยจะลงตัวอะไรสิ่งมาเพียบแต่เคยจูบยาวูท่านเอาจริงคุยกูไปดูขมีรอดีเลยที่เยซูเนี่ยจะลงตัวอะไรสิ่งอะไรสักหนูรู้อารมณ์ดีเลยเปล่าพยายามที่เนี่ยจะลงตัวอะไรสิ่งมาเพียบแต่เคยจูบยาวูท่านเอาจริงคุยกูไปดูขม
ဒီဆိုင်ကြုံတွေ့နေရတဲ့စုံစမ်းခြင်းအကြောက်တရားတွေတည်ကြည်စွာနဲ့ယင်ဆိုင်ပြီးတော့ခရစ်တော်ရဲ့တုံ့ပြန်မှုတွေကိုနှလုံးသွင်းဆင်ခြင်းပြီးတော့တန်ရှင်းသောဝိညာဉ်တော်ပြရဲ့အုပ်စိုးမှုအောင်တည်ကြည်စွာနဲ့ရှောက်လှမ်းရမယ်ဘုရားရဲ့သားသမီးတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လေးလေးနဲ့နဲ့ကျွန်တော်တို့ရဲ့အသက်တာကိုစဉ်းစားဆင်ခြင်ရမှာဖြစ်ပါတယ်။ပရောဖက်ကြီး
Kanyi Lese and a second name. Tengu Yuenu Dodu, Idi Lamu Tan Shingo, Shintara Pia, Maino Mudiga, Adi Ti, a Juni Shindo Yago, Tony Yu. Then Dora Ado Lanti, Osongo, Ting Piaki Tara Piaki. Do Muro property, he shall have property in the paper. Mino wo yuenu de ide la amu ye tan shin shin de lo shin sa wa bya tu mait no mu de ai li mait no mu de saka ye atain ne ka ba le so nga di a chu ni shin do a ya ko ton tin de toa ya me lan ko toa at do lan ko po saung do mino ye bya tu chit de tamaw ka la ma le prophet ji he sha ya ga tinaw do toa ya me lan tinaw do a chu shi me a ya ko be တော့တင်ပို့ဆောင်ခဲ့တဲ့ဘုရားဖြစ်တယ်ဆိုတာကိုပရောဖက်ကြီးဟေရှာကလည်းကျွန်တော်တို့ပေါ်ပြခဲ့တာကိုကျွန်တော်တို့တွေ့ရတာအဲ့တော့ကျွန်တော်တို့အားလုံးဒီလောကီသားလို့လက်တွေ့ကြကြပြောလို့ရတော့လည်းပဲကျွန်တော်တို့မှာအတွင်းလို့ဆိုတာရှိပါအဲ့ဒီအတွင်းနဲ့ပတ်သက်လို့တမန်တော်ကြီးရှင်ပေဒီယုကရှင်ပေဒီဩဝါဒစာပထမဆုံးအခန်းကြီး 3 အဲ့ရှင်ပေတုဩလာသာပထမဆုံးအခန်းကြီးတော့အငယ်လေးကိုကြည့်တဲ့အခါမှာဖယားသခင်ရှေ့မှာအဖိုးများစွာထိုက်သောလူမြတ်ညီတဲ့ချင်းသဘောတူးသောအဖောက်ပြန်မပြည့်စည်တဲ့သောတစားစင်ချင်းရှိသောစိတ်နှလုံး၏အတွင်းသူဖြစ်စေကြတော်မူချစ်တော်ညီကိုမှန်ပါတော့ဖယားသခင်ရဲ့ရှေ့တော်မှာ အလုံးအဖိုးထက်တိုင်သောအဖိုးများစွာထိုက်တိုင်သောနူးညံ့နေတဲ့ခြင်းသဘောတည်းဟုသောမဖောက်ပြန်မပြည့်စည်တဲ့သောတစားစင်ချင်းရှိသောစိတ်နှလုံး၏အတွင်းသူဖြစ်စေကြကျွန်တော်တို့အားလုံးနှုတ်ကပတ်တော်ထဲမှာတည်ကြည်စွာရှောက်လန်းမှုလိုပါလိမ့်မယ်ကျွန်တော်တို့ဒီမဖောက်ပြန်မပြည့်စည်တဲ့သောစိတ်နေသဘောဒါနူးညံ့တိမ်မွေသောစိတ်နေသဘောဒါနဲ့ကျွန်တော်တို့ရဲ့အတွင်းလူဒီတနေ့နောက်တနေ့ကြီးထွားပြီးဘုရားရဲ
tuin dia mia di chano lu a sin thapi na long tuin sin jin pi lo kitta khana ni ya de loka ate phin twe sia ma kaung do loka ate song san jin mia ne a pye de ya yi ne pye a pye de ya ri de ko a chei mue cha twa na ni loka ate ma i tuin jin mia ko chano lu a sin thapi na long tuin pi lo ne du du wa ate ta ko shao lan phat tan ma phit ba tou tan sia le chano lu ko ba ko paw pya le so lo shi တော့တန်ကြံခန်းကြီး၃၀အငယ်၅ကိုကြည့်တဲ့အခါဘုရားသခင်ဤစကားတော်ရှိသမျှဒီဆင်ကျင်ဤခိုးလုံတော်သူအပေါင်းတို့၌ဘုရားသခင်ဒီအကွယ်ကဖြစ်တော်မူဆင်ကျင်သောဘုရားရဲ့နှုတ်တော်ကစကားတော်များကိုနှလုံးသွင်းဆင်ကျင်ပြီးတော့ကျွန်တော်တို့အားလုံးအဲ့ဒီစကားတော်ထဲမှာအဲ့ဒီနှုတ်ကပတ်တော်ထဲမှာအသက်ရှင်နေဆိုလို့ရှိရင်တဲ့ကျွန်တော်တို့ကိုးကွယ်သောဘုရားသခင်ဟာ ကျွန်တော်တို့ရဲ့အကွယ်အကာဖြစ်ပါတယ်ဒီနေ့အကြောက်တရားများကိုအစဉ်တစ်ပြည့်ရင်ဆိုင်ကြုံတွေ့နေရတော့လည်းပဲအဲ့ဒီအကြောက်တရားများကိုကျွန်တော်တို့လေးလေးနက်နက်နဲ့နှုတ်ကပတ်တော်နဲ့နှိုင်းရှင်ရှုမြင်သုံးသပ်ပြီးတော့ကျွန်တော်တို့ပြုမူဆောင်ရွက်စရာရှိတဲ့အမှုတွေတခင်ယေရှုကဲတူတခင်ယေရှုဘုရားရွေးကောက်ခဲ့တဲ့သူ့ရဲ့တရားပလာမှာဖြစ်တဲ့တမန်တော်တွေကဲတူကျွန်တော်တို့ရက်ဒီရှင်သန်မှ
ကျွန်တော်တို့ရဲ့အခြေအနေကျွန်တော်တို့ရဲ့ပြစ်စုံပါကျွန်တော်တို့ရဲ့ရည်တည်မှုတွေမှာအဘယ်မီတော့ဆုံးဆန်းနောက်ဆက်ခြင်းတွေကချင်းချောင်းနေပါလိမ့်စေအဘယ်မီတော့အကြောက်တရားများကကျွေးကြော်ပြီးတော့အဟုတ်ပြီးတော့ဝင်ရောက်လာပါလိမ့်စေအဲ့ဒီအရာတွေကိုကြောက်ပဲအသက်ရှင်ပြီးကောင်းတဲ့ထာဝရဘုရားကိုသာကြောက်ရွံ့ပြီးတော့ကျွန်တော်တို့ခိုးလုံကိုးစားမယ်ဆိုလို့ရှိရင်ဘုရားသခင်ကကျွန်တော်တို့
อดุรุวะอนัยอยู่จ้ะบาซุโลดิเนเนเฉิงคามาอีเนเนโดนึกกบัดโตวะเปคงอาปีวินญาณเลยจ้านาดูเดียวสีได้กูเลยเตียเฉิงก้องชี้ไปบาซิอาเมน